Hello အားလုံးဝင်မင်္ဂလာပါ United Show ကနေကြိုဆိုပါတယ်ကျွန်တော်ဒီနေရာဒီအပြောင်းရွှေ့မှာအသင်းဘက်ကဒါနောက်ခံလူ Vitalini Love တို့ကွင်းလင်ကစားမဖြစ်တဲ့ Casemiro တို့ကိုရောင်းချဖို့ကျွန်တော်မျှော်လင့်ထားတာအခုချိန်ထိတော့ပဲအသင်းကမှဒီကစားမတွေကိုခေါ်ဖို့အတွက်စိတ်ဝင်စားမှုရှိမနေသေးဘူးပေါ့စိတ်ဝင်စားခြင်းခံနေသူကျတော့လေလာစားများနေတာကြောင့်ရောင်းချဖို့အတွက်ခက်ခဲဖြစ်နေတယ်ဆိုပြီးတော့ကျွန်တော်သိရတယ်ဒီနေရာမှာ Telegraph ရဲ့ James Tucker ကပြောထားတာရှိတယ်။ Manchester United ကကွင်းလင်ကစားမဖြစ်တဲ့ Casemiro ကိုဒီနွေမှာရောင်းချပြီးတော့သူ့ကိုရောင်းလို့ရလာတဲ့ငွေနဲ့ Defensive Midfielder တစ်ယောက်ကိုပြန်ခေါ်ဖို့အတွက်မျှော်လင့်ထားခဲ့တာပေါ့။ဒါဆိုလည်းပဲလက်ရှိအချိန်ထိတော့ Casemiro ကိုခေါ်ယူနိုင်ဖို့နဲ့ပတ်သက်ပြီးတော့ဘယ်အသင်းကမှကြိုးပမ်းလာခြင်းမရှိသေးဘူးဆိုပြီးတော့ကျွန်တော်သိရတယ်။ Casemiro နဲ့ပတ်သက်လို့ကတော့ကျွန်တော်တို့အသင်းအတွက်တော့ဒီဘယ်လိုများဒုက္ခကြီးကြီးရောက်နေပြီလို့ပဲကျွန်တော်ပြောရမှာလား။ဘာလို့လဲဆိုတော့ဒီ defensive midfield number 6 ရိုးနေရာမှာမှန်ကန်ကျွန်တော်တို့ကပြောင်းလဲဖို့ကျွန်တော်လုပ်ရတော့မှာပေါ့နော်။ဘာလို့လဲဆိုတော့ဒီ Casemiro ဒီအဆင်မပြေတော့ဘူး။ဒီ Lamine Yardie အတွက်လည်း Casemiro ကိုကျွန်တော်တို့ဒါပုံမှန်ပွဲထွက်ခွင့်ရတဲ့ defensive midfielder တစ်ယောက်ဖြစ်အားကိုးလို့ကျွန်တော်မရတော့ဘူး။အတင်းဘက်ကသွားခြင်းနဲ့အချိန်နည်းနဲ့လက်ရှိ Casemiro ရဲ့အချိန်နည်းဟာဘလို့မှအဆင်မပြေတော့ဘူးဆိုတော့ Casemiro ကိုတော့ကျွန်တော်ပြောင်းလဲမှကျွန်တော်ရတော့မယ်။ဒါပေမဲ့ပြဿနာကဘာဖြစ်လဲဆိုတော့Casemiro ကိုခေါ်မဲ့သူမရှိဘူး။ရင်းလုံးကတော့ Sorry Club တည်ရဲ့ဘက်ကခေါ်ယူဖို့ကြိုးပမ်းမှုကိုကျွန်တော်မျှော်လင့်ခဲ့ကြတာ။ဒါပေမဲ့အခုချိန်ထိ Sorry Club တည်ရဲ့ဘက်ကတော့ကျွန်တော်တို့ပေါ့နော်ဒါစိတ်ဝင်စားခြင်းရှိမနေဘူးပေါ့ဗျာ။ဒါကြောင့်လောလောဆယ်မှာဆိုလို့ရှိရင် Casemiro ကိုရောင်းချဖို့ကကျွန်တော်ဖြစ်နိုင်ချေဟာတအားနည်းနေပြီးတော့သူ့နေရာကိုပြန်လဲအစားထိုးဖို့အတွက်ကလည်းအသင့်အတွက်မလွယ်ဘူးဖြစ်နေတယ်ပေါ့။ဘာလို့ဖွင့်ပြရမလဲ။မင်းလေးမင်းလေးမင်းလေးဟာအဲ့လိုမျိုးဆိုတော့ကကျွန်တော်အသင့်အတွက်ကဘယ်လိုပြောမလဲ Casemiro နဲ့ပတ်သက်ပြီးတော့တော်တော်လေးတော့စိတ်ပူစရာကောင်းနေပြီပေါ့ဒီကောင်းနေလေရှေ့ဆက်လို့မရဘူးရောင်းချလို့လည်းမရဘူးအကုန်အစင်မပြေတော့ဘူးဆိုတော့လာမယ့်နေ့ဒီမှာဘယ်တင်းကိုကျွန်တော်တို့ပေါ့နော်ရအောင်ရောင်းချနိုင်မလဲကက်စမဲရိုကိုကြည့်ရမယ်ဒါမျိုးလို့အခုချိန်ထိကက်စမဲရိုကိုစိတ်ဝင်စားနေတဲ့သူမရှိဘူးဆိုပြီးတော့ကျွန်တော်တို့သိရတယ်ဒါအပြင်နောက်ခံလူဖြစ်တဲ့ဗစ်တာလင်နီလိုပေါ့လင်နီလိုနဲ့ပတ်သက်ပြီးတော့ဒီစိတ်ဝင်စားနေတဲ့အသင်းတွေကျွန်တော်တို့ရှိတယ်အီတလီမှာဆိုလို့ရှိရင်လည်းလင်နီလိုကိုစိတ်ဝင်စားကြတဲ့အသင်းတွေကျွန်တော်တို့ရှိတယ်တူရကီမှာဆိုလို့ရှိရင်လည်းလင်နီလိုကိုစိတ်ဝင်စားကြတဲ့အသင်းတွေကျွန်တော်တို့ရှိတယ်ပြည်ထနာကပါလဲဆိုတော့လင်နီလိုရဲ့လောက်ခလာစာလင်နီလိုရဲ့လောက်ခလာစာကိုအီတလီကကလပ်တင်းတွေကတူရီကကလပ်တင်းတွေကကျွန်တော်ပေးချေနိုင်စွမ်းမရှိကြဘူးဆိုတော့ဒီကစားမပြီးသူယူနိုက်တက်မှာရနေတဲ့လောက်ခလာစာပမာဏကများနေပြီးတော့အဲ့ဒီအီတလီတို့တူရီတို့ရဲ့ဘက်ကလိုချင်တဲ့အသင့်တွေရဲ့ဘက်ကအဲ့ဒီလောက်ခလာစာတိုင်းပေးချေနိုင်ဖို့တအားကိုအခက်ခဲတွေ့နေကြတာဆိုတော့ကိုရီအသင်းတော်တော်ကြီးကိုတိုင်ပက်သွားပြီးတော့ကျွန်တော်ပြောလို့ရတယ်ဗျာရောက်လို့ဒီမှာဆိုလို့ရှိရင်လင်နီလိုကိုရောင်းချဖို့အတွက်ကကက်စမဲရိုကိုရောင်းချဖို့အတွက်ကကျွန်တော်တိုင်ပက်နေတာလင်နီလိုကတော့သူကိုယ်တိုင်ကဘာနော်ဒါโอเค Manchester United မှာလည်းငါပုံမှန်ပွဲထုတ်ခွင့်ရတော့မှာမဟုတ်ဘူးငါလစာလေးနည်းနည်းရှော့ပြီးတော့အခြားအသင်းကိုပုံမှန်ပွဲထုတ်ခွင့်ရတဲ့အသင်းကိုပြောင်းမယ်ဆိုလို့ရှင်တော့အဆင်ပြေနိုင်သေးတယ် Casemiro ကကျတော့ဘလူးမန့်ကိုအချိန်ကြီးမကောင်းတာဆိုတော့ဒီနွေမှာကျွန်တော်တို့ဒီရောင်းကစားမတွေကိုရောင်းပြီးတော့လစာကောင်းကောင်းကျွန်တော်တို့ဘာနော် sorry ဗျာရောင်းချတဲ့ငွေကောင်းကောင်းမျှော်လင့်လို့ရတဲ့အပြောင်းအချင်မရှိသေးဘူးဒါတော်လေးကျွန်တော်တိုင်ပက်တယ်ဒါကျွန်တော်တော်လေးတိုင်ပက်တယ်ဘာလို့ဆိုတော့ဒီကစားမတွေကပြောင်းလဲမှကျွန်တော်ရတော့မှာဗျာထားမတော့ Lindy Lo ဆိုလို့ရှင်လည်းပဲကျွန်တော်အကောင်အားလုံးသိတဲ့အတိုင်းပဲမရတော့ကျွန်တော်တို့ကအစားထိုးမှကျွန်တော်ရတော့မှာ29နှစ်ကျွန်တော်တို့ရှိနေပြီအသင်းကိုရောက်လာကြတဲ့ကကျွန်တော်အရင် highest level မှာဖြစ်ခဲ့တာမျိုးကျွန်တော်အများကြီးမတွေ့ခဲ့ရဘူးနောက်ဆိုတော့ဒီလက်ရှိအသင်းဘက်ကသွားခြင်းနဲ့ခြေနေနေဆိုလို့ရှိရင်လည်းကစားမကအဆင်မပြေဘူးဆိုတော့ဗောနော်ဒါအပြင် Casemiro လည်းဒီတိုင်းပဲပေါ့ဆိုတော့နှစ်ယောက်စလုံးကိုကျွန်တော်တို့ကလက်လုပ်ဖို့ကျွန်တော်ကြိုးပမ်းနေတာအခုလက်ရှိပြဿနာတအားတက်နေတယ်လင်းဒီလော့ကတော့ရောင်းချနိုင်ဖို့အချိန်ကြီးကောင်းသေးတယ်လို့ကျွန်တော်ထင်တယ် Casemiro ကတော့ဘလူးမန့်ကိုကျွန်တော်မလွယ်တော့ဘူးကျွန်တော်ကတော့ဒါအတင်းတွေကတော်တော်ကြီးကိုသင်္ကန်းသာယူစရာပဲနောက်ခွန်မဲ့ကစားမတွေကိုကျွန်တော်ကြိုးပမ်းရင်လစာတွေအများကြီးပေးလို့မရဘူးဆိုတာတွေကိုသူတို့ကောင်းကောင်းသဘောပေါက်ထားတဲ့ပြဿနာကအခုချိန်ကြီးအရင်ဆုံးကတော့သူတို့ကိုဒါရအောင်ရောင်းချမှာဒါမှကျွန်တော်ပြန်အစားထိုးနိုင်မှာဆိုတော့ Casemiro ကတော့အတင်းအနေနဲ့ပေါ့နော်အစားထိုးဖို့သူ့ကိုလက်ထုတ်ဖို့တော့တော်တော်ကြီးကိုခဲရင်နေလို့ကျွန်တော်ပြောရမယ်အခုချိန်ကြီး Casemiro ကိုဝယ်ခြင်းနဲ့အတင်းမရှိသေးလို့ဝယ်ဖို့စိတ်ဝင်စားတဲ့အတင်းလည်းမရှိသေးဘူးဆိုတဲ့သဘောပဲဆိုတော့ဘယ်သူတွေကျွန်တော်တို့ထပ်ပြီးတော့ခေါ်ဖို့ကြိုးပမ်းလာမလဲကြည့်ရအောင်ပါဗျာဆိုတော့ Casemiro နဲ့ Vitalini Love ကိုဒီနေရာဒီပြောင်းချွေရောင်းချနိုင်လိမ့်မယ်လို့ညီကတို့ထင်ကြလားသူနေကြပါအောင်အားလုံးကိုချစ်တင်များကြပါနဲ့